မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြုလုပ်မဲ့ပြည်ထောင်စုတိုင်းရင်းသားများပညာရေးရမုံငွေတင်ကြီးတဲ့ဖြောပွေပွဲနဲ့ပတ်သက်တဲ့ဒုတိယအကြိမ်မြောက်သတင်းစာရှင်းလင်းပွဲကိုဒီဇင်ဘာလ23ရက်နေ့ကရန်ကုန်မြို့တော်ဝင်နှင်းစီစားတောက်ဆိုင်မှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီသတင်းစာရှင်းလင်းပွဲကိုဦးဝင်းတင်ဦးအောင်ကျိုင်ကိုရဲလွင်ကိုဖြိုးမင်းသိန်းကိုဆောင်းဦးလိုင်ကိုမျိုးရနောင်သိန်းတို့အပါအဝင်တာဝန်ရှိသူတွေနဲ့သတင်းတောက်တွေတက်ရောက်ခဲ့ပါတယ်။အခုလိုကျင်းပမယ့်ရန်ကုန်မွေပွဲမှာလုံခြုံရေးအခြေအနေတွေနဲ့ပတ်သက်ပြီးသတင်းတောက်တွေကမေးမြန်းခဲ့ပါတယ်။ဒီလိုဆိုတော့ကျွန်တော်တို့ပြင်ဆင်ထားတဲ့အခြေအနေကတော့80ကနေကျွန်တော်တို့ဟို90ပါတော့။ကျွန်တော်တို့ဒီပြည်ရောက်ရေးကော်မတီကနေ150ပြင်ဆင်ထားပါတယ်။မြန်မာနိုင်ငံရဲ့တပ်ဖွဲ့ကအဲ့ရတော့ဘာလို့မဖြစ်ပါဘူး။ဒါဒီအင်အားနဲ့ကျွန်တော်တို့ဆောင်းလောင်းနေပါတော့။ဒီကလာကဘုံတော့လည်းဖြစ်ပါတယ်ကျွန်တော်တို့လည်းဒီဘုံပေါက်ပွဲမျိုးတွေဖြစ်ရင်ဒီစီစီတီလာရဲ့ရောဝက်ဆူပွဲတွေအတွက်ပေါ့နော်ဟိုလုံလုံကြီးကတောင်းတမှုတွေရှိတယ်ပေါ့ဒါပေမဲ့ဒီအခြေအနေပေါ်မှာတော့ဒီရန်ကုန်တိုင်းဒေသကြီးအထူးသဖြင့်ကျွန်တော်တို့ဘုံလုံတွေအားတာမြင့်တာမျိုးခံရတာရှိတယ်ပေါ့ဒါဘုံပွဲကြီးနောက်မှာပဲရန်ကုန်တိုင်းဒေသကြီးအထူးသဖြင့်ရဲ့ဘုံပွဲတိုင်းဆောင်ရွက်ပြီးကျွန်တော်တို့ဒီပွဲကိုအဲ့တော့ဒီပွဲပေါ်မှာတော့သုံးသပ်ရတာနောက်ချက်အခမ်းအနားဒီဘောပွဲမျိုးကြောင့်ကျွန်တော်တို့ပြောပေါ့ခဏနိုင်ဘူးလို့ပဲကျွန်တော်ထင်ပါတယ်ဒါပေမဲ့ကျွန်တော်တို့ကပျော်ပွဲရှင်ပွဲတစ်ခုလို့ပြောပေါ့ဗျာဒါပြည်သူလူထုနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ဆောင်ရွက်ရတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအနေပြီးဘုံဘုံရေးဆိုင်ရာကိစ္စရပ်တွေကတော့အရင်ချိန်နဲ့စာရင်ပုံပြီးဆောင်ရွက်ရတဲ့အနေအထားမျိုးတွေရှိပါတယ်သတင်းတောက်တွေအတွက်အသီးမှတ်ပြုကပ်ပြားထုတ်ပေးဖို့နဲ့သတင်းတောက်တွေကိုသီးသန့်နေရပေးဖို့တွေကိုလည်းသတင်းတောက်တွေဘက်ကတောင်းဆိုခဲ့ပါတယ်အမှန်တော့ဒီမီဒီယာမားတွေကိုကျွန်တော်တို့ TV စီစဉ်ထားပါတယ်မီဒီယာမားကျွန်တော်မီဒီယာမီဒီယာတစ်ခုကိုကျွန်တော်တို့ဒီဆော်ယိုလေးတစ်ခုပေါ်ဝေးကိုကျွန်တော်စီစဉ်ထားပါတယ်ကျွန်တော်ဒါကိုမနေ့ကပုံဖုံးမြင့်တွေကိုမရောမိလာကျွန်တော်မှပါပုံဖုံးမြင့်ကမင်းတင်းကလည်းဒီဟာလေးတွေကိုသိပြီးတော့ဟိုသဘောပေါက်တဲ့အတွက်ကျွန်တော်တောင်းပါပါတယ်ကျွန်တော်ပြောရမှားလို့ပဲကျွန်တော်ပြောပါတယ်အားလုံးကျွန်တော်တို့မီဒီယာမားတွေကိုကျွန်တော်တို့မီဒီယာတစ်ခုကိုကျွန်တော်တို့ဟိုကျင်းဆော်ယိုလေးတစ်ခုပို့ပေးပါမယ်မူလကဒီဇင်ဘာလ15ရက်နေ့မှာကျင်းပမယ့်ဒီပွဲကိုယခုအခါဒီဇင်ဘာလ30ရက်နေ့ကိုရွှေ့ပြောင်းခဲ့တာဖြစ်ပြီးဒုတိယအကြိမ်မန္တလေးမှာကျင်းပမယ့်ပွဲမှာတော့ IC အဖွဲ့ကလာရောက်ဖျော်ဖြေမှာဖြစ်ပါတယ်ခင်ဗျာ။